ကမ္ဘာမှာလက်ရှိနိုင်ငံတွေအချင်းချင်းကြားပြည်ပခါတွေကြောင့်ရက်သားပြည်သူတွေထိခိုက်နေရမှုကိုလျှော့ချနိုင်ဖို့လိုပေမဲ့စစ်မှတ်ပြည်ပခါတွေကတနင်္လာနေ့ပြီးတနင်္လာဆိုလိုပေါ်ပေါက်နေတာပါအခုဆက်ပြီးစီးပြည်ပခါနဲ့ဆိုင်တဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးကြပါမယ်ရှေ့တန်းစစ်မြေပြင်မြို့ဖြစ်နေတဲ့နီကိုပိုဟာဇပိုရိရှီးယားနျူကလ িয়ার စပွဲစတင်ကလေးကဒီမှာမြို့သူမြို့သားငါးသောင်းလောက်ပဲကျန်မာတော့တယ်သူတို့ကနျူကလ িয়ার တပ်သစ်နိုင်မှုလာလာရှိတဲ့အနေနဲ့အောက်မှာနေထိုင်နေရတာပါနီကိုပိုအခြေစိုက်သတင်းတောက်မခေတဆဟင်ကိုကသူတို့မြို့ဟာပြင်ဆင်ထားမှုအခြေအနေကိုအခုလိုပြောပြပါတယ်ရှင်မနိုဟိုရိုကိုရုရှားကဇပိုရိဇီးယားနျူကလ িয়ার ဒဟဘေးဆိုင်ကိုသိမ်းပိုက်ပြီးနောက်မှာအခုလိုမတော်တဆမှုတွေဖြစ်နိုင်တဲ့အကျိုးဆက်တွေအကြောင်
ha nuclear tat tat nai mu twe tait tou lou ni da myo ma shi daw be ti ti ngai ngai me ne la kae ja de lu sa hin go ga pyo ba de da ba me russia ri ga sa yong go mine khwe pi nuclear yu sait mu phin aw lou me a si sin go a ti pyu lai pi lu tait ma ja de kin ga ukraine thau lai ye a chi a kae ga tri pe kae a pi ma ro phit la nai ngai shi de be lu ya go shwe pyaung nai ye pyin sin ni ja ba bi ကျွန်တော်မိသားစုကအရေးပေါ်အခြေအနေမှာထွက်ပြေးနိုင်အောင်လိုအပ်တဲ့ဆာရွက်စရန်တွေပတ်စံနဲ့လိုအပ်တဲ့ပစ္စည်းတွေအားလုံးကိုစုဆောင်းထားပါတယ်။ဆက်ယုံပေးမှာကက်လျက်ရှိကြတဲ့နီကိုပိုနဲ့အန်ဒါဟိုတာမြို့တွေဟာစိတ်သက်မှုအနေနဲ့အကြီးဆုံးရှိနိုင်ကြောင်းကပ်ဘေးဖြစ်နိုင်တဲ့အခြေအနေကိုစောင့်ကြည့်နေတဲ့သိပ္ပံပညာရှင်တွေကသတိပေးထားပါတယ်။ဖူကူရှိမားတက္ကသိုလ်သဘောပတ်ဝန်းကျင်ဆိုင်ရာရေဒီယိုသတ္တိကြွမှုအင်စတီကျူကပမောက္ခမတ်ဖ်ဇီလီစနက်ကအခုလိုရှင်းပြပါတယ်။ပုံမှန်အတိုင်းဆိုရင်တော့ဘေးလွတ်ရာကိုရွှေ့ပြောင်းရမယ့်အကျယ်ဝန်းကကီလိုမီတာ30အချင်းဝက်မြင့်ထက်မပိုပါဘူး20ကီလိုမီတာဖြစ်နိုင်တယ်လို့30လည်းဖြစ်နိုင်ပါတယ်ဆိုလိုတာကအနည်းဆုံးကအချင်းဝက်30ကီလိုမီတာကနေ30ကီလိုမီတာကြာဖြစ်နိုင်ပါတယ်ဒါပေမဲ့ယူကရိန်းအာဏာပိုင်တွေကတော့ဒီထက်ပိုပြီးကျယ်ပြန့်နိုင်တယ်လို့ယူဆထားကြတာပါယူကရိန်းစွန့်ဝင်ဝန်ကြီးဌာနရဲ့ဒူဝင်ကြီးယူရီဗလက်ဆင်ကိုကတော့ဆိုးဝါးဆုံးအခြေအနေအတွက်ပြင်ဆင်ထားတယ်လို့ပြောပါတယ်အဆိုးဆုံးအခြေအနေဖြစ်လာနိုင်မယ်လို့ကျွန်တော်တို့ယူဆထားပါတယ်နျူကလ িয়ার ဓာတုညဉ့်ညမ်းစုံဟာကီလိုမီတာ50ထက်ပိုကြီးပါလိမ့်မယ်ဆိုလိုတာကဒေသ၄ခုထိခိုက်နိုင်ပါတယ်ဒါကဆယ်ဝန်းနဲ့ကီလိုမီတာ50အခွာမှာရှိတဲ့လူရေ7000နီးပါးနေထိုင်နေတဲ့ဇပိုရီရှီးယားမြို့လဲပါပါတယ်ဇပိုရီရှီးယားမြို့ကဆေးဝါးလုပ်ငန်းမှာလွတ်ခိုက်သူဗစ်တယ်ကိုကင်ကစေးဆိုင်တွေမှာပိုတက်ဆီယမ်အိုင်ယိုဒိုက်တွေပြတ်နေပြီလို့ပြောပါတယ်ဒီဆက်ယုံကိုရုရှားတပ်တွေစသိမ်းလိုက်ကြတဲ့ကပိုတက်ဆီယမ်အိုင်ယိုဒိုက်တွေပြတ်ကုန်တာပါပဲအဲ့ဒီတုန်းကလူတွေကတတ်နိုင်သမျှများများဝယ်စုကြတာပါစားတဲ့ကဓာတ်ရောက်ကြီးတင့်ငယ်ရင်ဒိုက်ရိုက်ဂလန်ကိုကာဝယ်ပေးနိုင်လို့ဒီလိုပိုတက်ဆီယမ်အိုင်ယိုဒိုက်တွေအလူရက်ဝယ်ခဲ့ကြတာပါဗီတာမာကလေးနှစ်ယောက်ရှိပြီးဘေးဥပတ်ကျလာရင်ရင်ဆိုင်နိုင်ဖို့စနစ်ပြင်ထားတဲ့ဆိုပါလေရေနဲ့စားနပ်ရိက္ခာကိုတလဇာလောက်ကျုစုထားပါတယ်ကားတွေကိုလည်းအမြဲတမ်းစီအပြည့်ဖြစ်ထားပါတယ်သူတို့ကဆော်ရက်ဆာတန်းတွေလည်းပြင်ဆင်ပြီးအိတ်တွေလည်းထုတ်ပိုးထားကာအရေးကြုံလိုက်ရင်အစနစ်ထွက်ပြေးနိုင်အောင်ပြင်ထားတဲ့ဆိုပါလေဇွန်လဂုံပိုင်းတွေကဆေးရုံအနီးတစ်ဝိုက်ကဒေသတွေမှာနျူကလ িয়ার ဘေးအန္တရာယ်ကျုံးလာရင်အရေးပေါ်တုံ့ပြန်နိုင်ရင်လေ့ကျင့်ပြင်ဆင်တာတွေလုပ်ခဲ့ကြပါတယ်နျူကလ িয়ার ဘေးတလာရေဒေတာကတ်တွေဟာဓာတ်ရိုက်အန္တရာယ်ကြုံရမှာဖြစ်တယ်လို့ဓာတ်ငွေယိုစိတ်မှုတန်ကိုယူကရိန်းရဲ့စိုက်ပျိုးမြေတွေနဲ့အဓိကမြစ်ဖြစ်တဲ့နီပရိုမြစ်ကိုထိခိုက်နိုင်တယ်လို့ကြွမ်းကျင်သူတွေကသတိပေးထားပါတယ်။နျူကလ িয়ার စွမ်းအင်ဘေကင်းဆိုင်ရာအဖွဲ့ရဲ့ညွှန်ကြားမှုလည်းဖြစ်ပြီးအမေရိကန်ခြေစိုက်စောင့်ကြည့်လေ့လာရေးသိပ္ပံပညာရှင်များသက်မကအဖွဲ့ကအက်ဒွင်လိုင်မန်ကတော့အခုလိုသုံးသပ်ပါတယ်။ရေဒီယိုသတ္တိကြွဓာတ်ပစ္စည်းတွေကတီးနှံဆိုင်ခင်းတွေကိုညဉ့်ညမ်းစေနိုင်တဲ့အပြင်ထွက်လာတဲ့တီးနှံတွေကလည်းဘေးဥပတ်ဖြစ်နိုင်တယ်လို့ယူဆရဖို့များပါတယ်။ယူကရိန်းအမျိုးသားသိပ္ပံအကယ်ဒမီနျူကလ িয়ার ဓာတ်ပစ္စည်းများဘေးကင်းလုံခြုံရေးပြဿနာဆိုင်ရာအင်စတီကျူကအကြီးတန်းသုတေသီအိုလီနာဖာရန်နုကအခုလိုရှင်းပြပါတယ်။နီပရိုမြေကမ်းမှတလျှောက်ပင်လယ်နက်ထဲထိအစိတ်တင်သွားနိုင်ပါတယ်။ပင်လေကမ်းခြေတစ်ခုလုံးညဉ့်ညမ်းသွားမှာပါဥရောပရဲ့အကြီးဆုံးဇပိုရီရှီးယားနျူကလ িয়ার ဆက်ယုံကိုမတ်လကလေးကရုရှားတပ်ဖွဲ့တွေကသိမ်းပိုက်ထားတာပါ
Dajau motor sapchenai ni ani ye titi tata to la ni pi da ha Ukraine tai ngan ne mho pe ai ni chin ni ne nangan ga tai wen u ma thi kai nai lo Russia tat phwe ri pyan le yut tei mu ne sei yon ni tai khait da ri mo lou phu nangan ga anu myu swain agency IAEA ga taung su tha ba de.